USB ပေါ် no data အဲ့ဒါနော်3ပတ်လောက်ပေါ့နော်ဒီဘက်နှစ်ဖက်ရဲ့ဒီဘက်တစ်ဖက်ကျန်သေးရပေါ့နော်ကျွန်တော် testing လုပ်ပြရမှာနော်ဒီကောင်ကတော့ကျွန်တော်တို့တဲမှာတော့ပေါ့နော်တစ်ဖက်ဆန်းလာတယ်နော်တစ်ဖက်တက်ဆန်းကြအောင်ဒီတစ်ဖက်တက်ဆန်းနော်ဆိုတော့ဒီဘက်အခုနောက်တစ်ပတ်ပေါ့နော်နော်ဒါရွေးပြီးတော့နောက်တစ်ပတ်ဆိုတော့ပေါ်ဦးဘက်ဒီဘက်တော့ကျန်နေနော်စမ်းကြည့်အောင်โอเคနော်ဒါနောက်တစ်ပတ်နောက်ဆုံးပေါ့နောက်ဆုံးတော့โอเคနော်နောက်ဆုံးတော့လုံးရောကျွန်တော်ချက်ပြန်စမ်းကြည့်โอเคချိုးပြီးစမ်းနော်ကျွန်တော်โอเคနော်တန်ပါနော်မှာWindows file Okay နော်ကျွန်တော်တို့ stick ကဒီမှာနော် Windows stick နောက်တစ်ခါထိုးကြည့်အောင်ဒါကြောင့်ဒီပေါ်လည်းပဲအဆင်ပြေတယ် Okay ဟုတ်ပြီနောက်တစ်ခါ Okay တန်းတည်ရပါနော်ဆက်ရအောင် Windows file နောက်တစ်ခါပဲကျန်တော့တယ် Okay